အားလုံးမင်္ဂလာပါရှင်။ဒါ AOD မှာဖော်ပြထားတယ်။ဆရာကြီးမောင်ထင်ရေးသားထားသောဘုကျော့အောင်ဆန်းကိုမှတ်မိကြသေးရလားဆိုတဲ့အဆောင်မလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။ချိုးသားဖြောက်မှတ်ခြင်းတံမိုးကိုမဖြတ်တတ်သောနိုင်ငံသည်ကြီးပွားတိုးတက်သောနိုင်ငံဖြစ်ဖို့ရာဝေးသေးသည်။ဤလောကလူပေါင်းကိုတိဆောက်ရနိုင်လူတိုင်းလူတိုင်းအေးချမ်းသာရစွာဖြင့်မိမိအလုပ်ကိုမိမိအနောက်ရှက်မရှိလုပ်ကိုင်၍နေထိုင်စားသောက်ရန်အလိုရှိကြသည်။ဒီအလိုကိုပြေဝအောင်ယူသားဖြောင့်မှတ်ခြင်းကိုအခြေခံရမည်ဖြစ်သည်သို့တော်ယနေ့ကဘာသူကဘာသားတို့၏လုပ်ပုံကိုင်းမုံကိုကြည့်လျင်လွတ်လပ်ခြင်းတရားမျှတခြင်းသည်ဟူသောစကားတို့ကိုတဖောက်ဖောက်ပြောနေကြတော်လေယူသားဖြောင့်မှတ်သည့်စေတနာချို့တဲ့ခြင်းကြောင့်လွတ်လပ်ခြင်းနှင့်တရားမျှတခြင်းတို့သည်အဘယ်အရ၌ချောင်းခိုနေကြသည်ကိုပင်ကျွန်ုပ်တို့မသိရှိနိုင်ရှိကြသည်ယူသားဖြောင့်မှတ်ခြင်းလမ်းစဉ်တည်တားလျင်အောင်မြင်ကြောင်းလမ်းစဉ်ဖြစ်သည်ရှိခိကကျွန်ုပ်တို့သည်လွတ်လပ်ရေးကြိုးပမ်းမှုအမျိုးမျိုးတို့ကိုဆောင်ရွက်ခဲ့ကြသည်မြမတို့သည်လွတ်လပ်မှုကိုအလွန်ကြိုက်နှစ်သက်သောလူမျိုးဖြစ်သည်ထို့ကြောင့်ရှိခိလွတ်လပ်ရေးကြိုးပမ်းမှုတို့၌တို့မြမတွေလွတ်လပ်ဖို့ဟေးဟုညာသာပေးလိုက်လျင်လှဲနေလေအောင်မြင်ဆောင်မကြံဝိုင်း၍လာကြသည်မြမစီလုံးညီညွတ်မှုသည်တခဲနှံ့ဖြစ်လာကြသည်သို့သောစီလုံးညီညွတ်မှုအင်အားအထောက်အထိပ်သို့ရောက်လာသောအခါစီဖောက်လာကြသည်ထိုအင်အားကိုယူ၍ဆက်ကြေးပုံသောသူကုမ္ပဏီအစုရှယ်ယာအပြောက်ရိုက်သူယာရုရအောင်ကြဆောင်သူလူစုပြီးလျင်အခွင့်အရေးချသူတို့ပေါ်ပေါက်လာခဲ့သည်လွတ်လပ်ရေးကြိုးပမ်းစည်းရုံးသူတို့သည်တကူကောင်းသမားများကိုမတော်လှန်နိုင်ကြခြင်းထို့ကြောင့်၎င်းတို့လည်းလုံမပါလာပြီးလျင်အများတကာနှင့်ရောနှော၍ဆက်ကြေးစားလာကြသည်ကုမ္ပဏီဖွဲ့ကအစုရှယ်ယာအပြောက်ရိုက်ကြသည်ယာရုရကံရဖို့ကူတာယူရလာကြသည်အခွင့်အရေးတို့ကိုလူစုရေးဝိုင်းအောင်ကြသည်လွတ်လပ်ရေးကြိုးပမ်းမှုတမိုင်းကိုပြန်ကြည့်လျင်ဤအချင်းအရာတို့ကြောင့်မြမတမျိုးသားလုံးသည်နေကျပြည့်ရတဲ့သို့တတ်ဆင်ကြရသည်ကြီးပင်ဖြစ်သည်အုတ်ချုပ်ရေးပြုပြင်ပြောင်းလဲမှုပေါ်ပေါက်လာသောအခါဟုံမရူဒိုမီနီယံကိုပိုင်အုတ်ချုပ်ရေးအစရှိသဖြင့်အပြောကြီးခဲ့သူတို့သည်ဒိုင်ယာခီကောဒွိတနကအုတ်ချုပ်ရေးအမြင့်တွေအားနေကျအားအထောက်အပံ့ပြုခဲ့ကြသည်မြန်မာနိုင်ငံအတွက်အခြေခံဥပဒေပြုပြင်ပြောင်းလဲမှုများပေါ်ပေါက်လာသောအခါ60တဌာနအုပ်ချုပ်ရေးကိုပင်လျင်နေချက်အကြိုက်ထောက်ခံလာကြရသည်လွတ်လပ်ရေးကြိုးပမ်းမှုသဘောကိုမျက်ခြေပြလာကြသည်ဤတွင်မယိုးမဖြောင့်သောနိုင်ငံရေးသည်မြန်မာလူပေါင်းကိုလှည့်၍လှည့်၍စားလာလေသည်ထိုကဲ့သို့သောအချိန်အခါမျိုးတွင်ရွေးကောက်ပွဲတစ်ခုလှုပ်တော့မည်ဆိုလျင်ရထဲရရတဲ့ပတ်စံကြောင့်လူရဝင်နေတော်သူကာလာသားကောင်းလုံးနေ၍အများကကြောက်ရွံ့နေရသူဆောက်ကျဆောက်ကျလုတ်တဲ့၍လူရင်ကျဖြစ်ရသောသူမင်းကဆိုးမြောင်လို့၍ထမင်းစားနေရသောသူဤသူထိုသူသည်ဟူသောလူပါလာလူအနန္နာလူတုံညာတို့သည်လူလူကိုဒလိန်ခောက်ခွေလိမ့်အောင်လှိမ့်ကြသည်အချို့ကတိုင်းမြေအတွက်မြင်းများလောက်ချစ်ပါသည်ဟုဆို၍ငိုပြကြသည်လူလူသည်နိုင်ငံရေးဆက်သမားအလွမ်းတဲ့သည်ကိုအဟုတ်မဲ့၍လမ်းကြသည်အချို့ကတိုင်းမြေအတွက်မြင်းများလောက်ချစ်ပါသည်ဟုဆို၍လက်သည်လက်မောင်းတန်းကနေကျဲကိုဆဲဆိုချိန်မောင်းသည်လူလူသည်နိုင်ငံရေးဝေဒကပုံနာကိုအာဇာနည်ဟုထင်မှတ်၍ရောရောင်ကရေရွဆဲရေးကြသည်နောက်ဆုံးတွင်အလွမ်းတဲမိသောလူလူသည်နိုင်ငံရေးဇသမားကအုပ်ဆားသွားသောကြောင့်တကယ်ပင်ငိုရသောကိန်းသို့ဆိုက်ခဲ့သည်နိုင်ငံရေးဝေဒကပုံနာမြှောက်ပင်ပေးသည်ကိုလိုက်၍လုံးမိသောလူလူသည်နေကျဲသမားနံပါတ်တို့ကြောင့်ထိတ်ပေါက်ခေါင်းကွဲဖြစ်ရပြီးလျင်ဆေးရုံကိုမြပင်လျင်မတတ်နိုင်သောကြောင့်ထုံနှံွဲ့နှင့်အနာကိုသိပ်ပြီးကြိတ်ကူရသည်မိုးပြသောခေါင်းဆောင်နှင့်ဖိမ့်ဖိမ့်တုံအောင်ကျိန်မောင်းသောခေါင်းဆောင်တို့ကနေကျထံပါတွင်ပြပြဝက်ခါလာကကိုယူကြသည်ဤကဲ့သို့မယုံမဖြောင့်သောသူတို့နိုင်ငံရေးနယ်ပယ်ထဲတွင်လူတင်ကျွယ်လှုပ်လာခြင်းတို့ကြောင့်မြမလူပေါင်းလောကထဲတွင်အလုသမားလေသမားပြည်သနာတို့သည်ထွင်း၍ထွင်း၍စားလာသည်ကိုပိုင်အုပ်ချုပ်ရေးကိုတစားတစားရအောင်တိုက်ပွဲဆင်ပြီးဟုအတံပလံပေးနေခြင်းတွင်ချစ်တီတို့သည်မြမလေယာချောင်းမြောင်းတို့ကိုတစ်ခုပြီးတစ်ခုသိမ်းနေသည်ဗြိတိရှအရင်ရှင်တို့သည်မြမတေယံဇာတပစ္စည်းများကိုတစ်ခုပြီးတစ်ခုထုံနှုတ်ယူနေသည်ထို့ကြောင့်လဲခွန်တော်မပေးရလူမျိုး၏အဓိကရောအလုတ္တမတပိတောင်သူလေသမားသဘုံဟူ၍တစ်ခုပြီးတစ်ခုပေါ်ပေါက်လာသည်ဤသို့ပေါ်ပေါက်လာရပါတော့လေအုပ်ချုပ်သူဗြိတိရှတို့သည်နေချက်အတွက်မသာခေါင်းလောင်းထိုးတန်ကိုမကြမိကြီးကျမကြီးသည်ကြက်ကလေးကိုလှည့်စားပြီးတကယ်တော့မယုံမဖြောင့်သူတို့၏အကြဝဲလေစားခြင်းကိုသာလျင်ဖြီး၍လုံနေသည်
ဒီအခြေတွင်နိုင်ငံရေးရည်စုံမျိုးလာပြီးကိုသိရှိသောဗိုလ်ချုပ်အစံကောင်းဆောင်သည့်နိုင်ငံချက်လူငယ်တိုက်ပေါ်ထွန်လာခဲ့သည်ထို့ကြောင့်လည်းမြန်မာနိုင်ငံတွင်ကိုထီလက်ရောက်ဆောင်ရွက်ရသောတော်လှန်ရေးကြီးသည့်ပေါ်ပေါက်လာခဲ့ခြင်းဖြစ်၏ဗိုလ်ချုပ်ကိုထီလက်ရောက်လုပ်ခဲ့သောတော်လှန်ရေးသည့်အောင်မြင်ခဲ့သည်ယနေ့ကျွန်ုပ်တို့သည်ဗိုလ်ချုပ်၏အောင်မြင်မှုကိုအရင်အနည်းပြုရေးစ
ပြောင်းကြောင်းအောင်မြင်ခဲ့တယ်လို့ရှိကနမဲကြောင့်နိုင်ငံရေးခေါင်းဆောင်တို့အများပင်ထွန်ကားခဲ့၏ ရှိကနမဲကျော်နိုင်ငံရေးခေါင်းဆောင်တို့အများပင်ထွန်ကားခဲ့၏ထိုခေါင်းဆောင်တို့သည်လူထုကိုငိုအောင်ရဲအောင်လက်သေးလက်မောင်းတန်းအောင်ပုံနကတိုက်အောင်အမျိုးမျိုးဖန်တီးနိုင်သောအရေးချင်းရှိ၏ဖွံ့ဖြိုးရေးမကောင်းသောကြောင့်သာကျွန်တော်မပြောလို့ကျွန်တော်ငယ်စဉ်ကလူထုကိုတထိုင်နှင်းငိုအောင်ရဲအောင်လုပ်ခဲ့သောနိုင်ငံရေးခေါင်းဆောင်ကြီးတဦးကိုတွေ့ဖူးသည်ထိုခေါင်းဆောင်ကြီးသည်မြေထားရဲတစ်ခုတွင်သူ
ဲဆန္ဒရှင်လူလူရှိရာဘူရာသို့စာရောက်လာသည်ထိုအခါတဟဟနှင့်ရေမောနေသောခေါင်းဆောင်ကြီးအားလက်ပါစီတို့ကခေါင်းဆောင်ကြီး၏မဲဆန္ဒနှင့်လည်းသို့ရောက်လာပါပြီးအတီးပေးသည်ထိုခေါင်းဆောင်ကြီးသည်ရေမောနေရာမှရုတ်တရက်ရက်၍မြေထားကောင်းနှင့်မှခေါင်းပြူထွက်ပြီးလျင်၎င်း၏မဲဆန္ဒရှင်များအားသူ၏လွတ်လပ်၏ကြိုးပမ်းမှုခရီးကျန်တက်လာသည်နှင့်မျက်ဤကြမိကြောင်းဟောပြောရင်းနှုတ်ဆက်သည်ခေါင်းဆောင်ကြီး၏မျက်စိထဲမှမျက်ဤတို့သည်ပလင်းထဲမှလက်ကျန်ဝီစကီတောက်ကြာဆင်းပြီးတကယ်တော့ကြာဆင်းလာလိမ့်ဤနည်းဖြစ်လျင်ခေါင်းဆောင်ကြီးသည်ရွေးကောက်ပွဲ၌အောင်မြင်မှုကိုရခဲ့သည်တော်လန်ရင်း၌ဗိုလ်ချုပ်အောင်မြင်သည်မှာဤတမယိုးကြနေဖြစ်ရခဲ့ပါသလားဆင်စစ်ကျွန်တော်သည်တက္ကနေရဖြစ်ဗိုလ်ချုပ်ဤလုပ်ငန်းကိုဆန့်စစ်နေခြင်းဖြစ်၍ဤသို့မိရခြင်းဖြစ်သည်ယခုကျွန်တော်ဤသို့မိလိုက်သည်ကိုပင်ဗိုလ်ချုပ်အားချစ်မြတ်နိုးသူတို့ကကျွန်တော်သည်ဤကဲ့သို့မနှိုင်းရှင်အသောနှိုင်းရှင်ချက်တို့ဖြင့်ဤစာကိုရေးနေရသလိုဟုစိတ်ဆိုးမိကြပါလိမ့်မည်ဗိုလ်ချုပ်ဤတော်လန်၏အောင်မြင်သည်မှာအခြားကြောင့်မဟုတ်ဗိုလ်ချုပ်သည်လူထုအားလှည့်ပြသောမယုံမဖြောင့်သည့်ဆောင်ရွက်ပုံဆောင်ရွက်နည်းတို့ကိုတော်လန်နိုင်ခြင်းကြောင့်ဖြစ်သည်ဗိုလ်ချုပ်သည်ဗြိတိရှားကိုဂျပန်ဖြစ်တော်လန်၏ဂျပန်ကိုဗြိတိရှားဖြစ်တော်လန်၏ဤသည်ကိုအချို့ကဂျပန်အားပင့်ဖိတ်ခေါ်ဆောင်လာခြင်းကြောင့်ဗိုလ်ချုပ်မှသည်ဟုဆိုသည်ဗိုလ်ချုပ်ကိုတစ္ဆာဖောက်ဟု၍ပင်ရေးရကြသေးသည်ဗိုလ်ချုပ်တစ္ဆာဖောက်သည်ဟုဆိုရအောင်ဗိုလ်ချုပ်သည်အဘယ်မြည်သောဗြိတိရှားကိုတစ္ဆာခံခဲ့ပါသနည်းအဘယ်မြည်သောဂျပန်ကိုတစ္ဆာခံခဲ့ပါသနည်းဗိုလ်ချုပ်တစ္ဆာခံသည်မှာကျွန်ုပ်တို့၏မြန်မာနိုင်ငံကိုသာဖြစ်သည်ထို့ကြောင့်ဗိုလ်ချုပ်တို့၏လုံနီးလုံဟန်ကိုအပြစ်ဆိုဝဲရမမည်နေချက်အောက်မှလွတ်မြောက်အောင်တော်လှန်သည့်အရာတွင်အဘယ်မြည်သောနေချက်ကိုတစ္ဆာဆောင်ရပါမည်နည်းသို့သောဤနေရာ၌ကျွန်တော်သည်ဆွဆဲချက်တို့ကိုခွန်ထောက်ခံ၍ဖြစ်ခြင်းမူရာရွယ်ရင်မဟုတ်ဗိုလ်ချုပ်ကိုမှားသည်ဟုဆိုဆိုမှန်သည်ဟုဆိုခြင်းအားဆိုကြစီသို့တော်ဗိုလ်ချုပ်သည်သူ့အမားတို့ကိုဖုံးကွယ်ရန်၎င်းသူ့အမန်တို့ကိုပုံကြီးချဲ့ကြစီရန်၎င်းလူထုကိုလှည့်ပြ၍မယုံမဖြောင့်သောနိုင်ငံ၏အလုပ်ကိုမလုပ်ခဲ့သည်မှာအများအသိပင်ဖြစ်သည်ဗိုလ်ချုပ်သည်ဂျပန်ကိုခေါ်ထုတ်လာသောအခါသူခေါ်ထုတ်နိုင်ရလုံငါလူထုအားလှည့်ပတ်ဖျားယောင်းခြင်းမပြုယူယိုးပင်ယုံယုံကြည်ကြည်နှင့်ခေါ်ဆောင်လာသည်ထို့ကြောင့်လေတော်လန်ရေးကိုယုံကြည်သောမြန်မာတစ်မျိုးသားလုံးကဗိုလ်ချုပ်ဂျပန်ကိုပြင်လာသဖြင့်ငါတို့ဆွေမျိုးတွေပစ္စည်းဆုံးမရပါသည်အသက်တည်ရပါသည်ဟု၍မပြောကြချင်းလွတ်လပ်ရေးရရန်အလို့ငါတော်လှန်ရေးရစ်ပလင်၌ဗိုလ်ချုပ်ကိုပင်အမှုထား၍အသက်သွေးကလေးတို့ကိုပူဇော်ခဲ့ကြသည်တစုံတရာမျှမညီးတွားခဲ့တစုံတရာမျှမတုံ့လောက်ခဲ့ထို့နောက်ဗိုလ်ချုပ်သည်သူခေါ်လာသောဂျပန်ဖက်စစ်တို့သည်မြမအပေါ်တစ္ဆာမဲ့လာသည်ကိုတွေ့ခဲ့သည်ထိုခါ၌လည်းဗိုလ်ချုပ်သည်သူကြီးပွားတုတ်တက်၍ကြော်သောဂိတ်တီရှိပါစေဟူသောစေတနာနှင့်သူ့အမားကိုလူလူအားလက်ခံလာအောင်ပရိယေမစင်ခဲ့ကြီးမလှည့်ပြခဲ့ကြီးပတ်တီးမရိုက်ခဲ့ကြီးကိုလူတို့ဂျပန်ဖက်စစ်တို့ကတော့ငါတို့တနိုင်ငံလုံးကိုပားရိုက်လာပြီငါတို့ဂျပန်ကိုတော်လှန်မှဖြစ်မယ်ဟူရိုးရိုးဖြောင်းဖြောင်းပြော၍ဂျပန်ဖက်စစ်ကိုတော်လှန်ခဲ့သည်ဂျပန်ဖက်စစ်ကိုတော်လှန်နေစဉ်ဗြိတိရှားနေချက်ကိုလည်းတော်လှန်မှဖြစ်မည်ဟုနှလုံးသွင်းရှိရင်အတိုင်းဗြိတိရှားတော်လှန်ရေးကိုလည်းယုံယုံကြည်ကြည်ရိုးရိုးဖြောင်းဖြောင်းနဲ့လုပ်ခဲ့၏
သူ့အလုပ်ကိုသူရိုးရိုးပြပြလုပ်ခဲ့ခြင်းကြောင့်လေဒေါ်လာရေးပြီးသွားတော့အခါဂျပန်မျိုးသားတို့ကလည်းကဗြိတိရှ်မျိုးသားတို့ကလည်းကသူ့ကိုလေးစားကြသည်ဂျပန်ဖက်စစ်နှင့်ဗြိတိရှ်နယ်ချဲ့တို့သည်ရန်သူဖြစ်သောဗိုလ်ချုပ်ဆန်ကိုအမှန်မဲ့အစိမ့်လိုက်ဝါ၍စားလို့ကြသည်သို့သောရိုးဖြောင်းမှုကိုတမိုးထားရသောဂျပန်အမျိုးသားတို့နှင့်ဗြိတိရှ်အမျိုးသားတို့သည်ဗိုလ်ချုပ်ကိုမြည်သည့်နည်းနည်းမျှအထင်မသေးကြချေဗိုလ်ချုပ်သည်တော်လှန်ရေးလုပ်ငန်းအတွက်မြန်မာတမျိုးသားလုံးအားယာရုနှင့်လကအခွင့်အရေးနှင့်လကအမတော်ချင်းနှင့်လကပြည်တော်သားနှင့်လကတွင်းကုံလိုင်းစဉ်နှင့်လကဖျားယောင်ခြင်းကိုမပြုကြည်ဗိုလ်ချုပ်လုပ်ခဲ့သည်မှန်သည်လည်းရှိ၏မှားသည်လည်းရှိ၏သို့တော်မှန်သည့်အခါဗိုလ်ချုပ်သည်ငါကြောင့်ဟုဝင်းဝါခြင်းမပြုမှားသည့်အခါငါကြောင့်မှားတာမဟုတ်ဘူးဘသူကြောင့်မဲဘဝကြောင့်မဲဟု၍လှီးလဲ၍မပြောမှားသည့်ဖြစ်စေမှန်သည့်ဖြစ်စေတော်လည်းလမ်းကြောင်းကိုဖျောင်းဖျောင်းမမတ်ဆောက်သည်စကားကိုလည်းကွက်လည်းချောင်းပန်မပြောအလုတ်ကိုလည်းလိမ့်လည်းလှည့်ပြား၍မလုပ်ထို့ကြောင့်လည်းဗိုလ်ချုပ်ကိုလူလူကအသက်ဆွဲခြင်းဖြစ်၏ထို့ကြောင့်လည်းဗိုလ်ချုပ်ဤထံပါဝဲကြီးစွာသောအဆောက်အုံရှိသည်လူလူစီအောင်ခြင်းသည်မမမမရတည်နိုင်ခြင်းမင်းဖြစ်သည်လူလူကိုတစ်ခါလိမ့်တော်ရ၏နှစ်ခါလိမ့်တော်ရကောင်း၏သို့သောလူလူသည်ကျိမ့်ဖန်များစွာလိမ့်တော်သူကိုပြန်၍တန်ခတ်လေးရှိသည်ယနေ့အဖို့လူလူသည်နိုင်ငံရေးလင်ကောက်မှုဟူသည်များတို့ကိုတန်ခတ်ရန်အရေးအကဲကိုကြည်နေကြသည်သို့သောဗိုလ်ချုပ်၏တော်လှန်ရေးအမျက်ကိုစား၍နေကြသောခေါင်းဆောင်အခေါ်ခံအချို့တို့သည်ဗိုလ်ချုပ်၏လုံနီးလုံဟန်တို့ကိုမေးလျော်၍နေကြပြီ၎င်းတို့လူလူကောင်းဆောင်ဖြစ်လာရသည်မှာဖုံးကြောင်ကန့်ကြောင်ဟုအောက်မိလာကြပြီလျင်လူလူအားဤခွေကြလျင်ဤတက်နှင့်လော်ရန်ထိုခွေကြလျင်ထိုတက်နှင့်လော်ရန်တညာပေးနေကြသည်အလုတ်ကိုရိုးရိုးဖြောင်းဖြောင်းလှုပ်သွားရန်မတွေးကြသေးချေမိမိတို့ယာရုနှင့်အခွင့်အရေးမြင်းမြန်စွာရနေဖို့ရာလူလူကိုလှည့်ပြသောနိုင်ငံရေးစီလုံးမှု၌သာမှုရောရည်တန်းနေကြသည်နိုင်ငံရေးလုပ်ငန်းစဉ်သဘောကိုပြောရလျင်ကျွန်ုပ်တို့သည်ပြည်သူပိုင်းဟုဆိုလျင်ပြည်သူပိုင်းစနစ်ကိုရိုးရိုးဖြောင်းဖြောင်းလုပ်သွားလျင်မအောင်မြင်စရာမရှိဒီမိုကရေစီဟုပြောကြလျင်ဒီမိုကရေစီကိုရိုးရိုးဖြောင်းဖြောင်းလုပ်သွားကြလျင်မအောင်မြင်နိုင်စရာမရှိသို့တော်ပြည်သူပိုင်းဟုဆိုသောသူသည်သူတစ်ပါးလုပ်ငန်းကိုငါတို့အပိုင်တက်စီရန်ဟုသောမယုံမဖြောင်းသည်မနတိကာရကိုနှလုံးသွင်းသည်ဒီမိုကရေစီဟုအဟိတုကလည်းဘာမဆိုသူသဘောနှစ်သူလုပ်ဖို့ဟုသောမယုံမဖြောင်းသည်မနတိကာရကိုနှလုံးသွင်းသည်ဤလုံနီးလုံဟန်အတိုင်းလုံနေကြမည်ဆိုပါကမဝေးသောကာလတွင်ဆွချလေးစီပွားရေးရည်မှန်းချက်နှင့်ဒီမိုကရေစီနိုင်ငံရေးရည်မှန်းချက်တို့သည်မုတ်ချကြဆောင်ရမည်ဖြစ်သည်ဒေါ်လာဤနှင့်ရောက်ပြီဟုဆိုလျင်ကျွန်ုပ်တို့အားလုံးသည်ဗိုလ်ချုပ်အောင်ဆန်းဟုနှခမ်းများတွင်တင်၍ပြောကြသည်ယနေ့တိုင်းဗိုလ်ချုပ်အောင်ဆန်းနာမည်ကိုအများကပင်မှတ်မိနေသည်မှာကျေးဇူးတင်စရာပင်ဖြစ်၏သို့သောဗိုလ်ချုပ်အောင်ဆန်း၏အတွေ့အခေါ်နှင့်လုံနီးလုံဟန်တို့ကမူကကျွန်ုပ်တို့မှတ်မိခြင်းမှာမှတ်မိလိမ့်မည်များသောအဖြစ်မိကုံကြပြီ။လက်ဖြန်လောက်ဆိုလျင်ဗိုလ်ချုပ်ဤနာမည်ကိုမှတ်မိကြပါဦးမည်လော။မှတ်မိပါသေးတယ်ဟုဆိုသူရှိအံထို့လူသည်မယုံမဖြောင်းသောသဘောတရားတို့ကိုရိုးသားဖြောင်းမတ်မှုနှင့်တော်လှန်နိုင်မှသာတကယ်မှတ်မိပါသေးသည်ဟုကျွန်ုပ်တို့ယုံကြည်နိုင်မည်ဖြစ်သည်။ဆိုင်းဆရာကြီးမောင်ထင်းရေးသားခဲ့သည့်ဤဆောင်မကို1965ခုနှစ်အောက်တိုဘာလတွင်ထုတ်ဝေသောဗမာနိုင်ငံရေးဒုက္ခမိတ်ပထမအကြိမ်စာအုပ်မှကူးယူဖော်ပြခြင်းဖြစ်ပါသည်။ဆရာကြီးသည်2006ခုနှစ်ဇန်နဝါရီလ29ရက်အသက်96နှစ်အရွယ်တွင်ကွယ်လွန်သွားခဲ့ပါသည်။နားဆင်အားပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါရစေ။ကျေးဇူးပါခင်ကြပါစေ။